စင်းကိုအထမပြုခြင်းဖို့တိလရှင်ဝတ်တဲ့တရေမောင်တခါတော့ရင်းနှချောင်းမြို့လေးရဲ့အစွန်မှာကြီးချောင်းလို့ခေါ်တဲ့ရွာလေးတစ်ရွာရှိပါတယ်ကြီးချောင်းရွာလေးရင်ရွာထိပ်မှာတော့ဓမ္မဝိဟာရလို့ခေါ်တဲ့ဖုံးကြီးချောင်းတစ်ချောင်းလေးရှိပါတယ်ကြီးမာလာတဲ့တစ်ပင်ကြီးတွေကလည်းကျောင်းကြီးရဲ့ပပလေးမှာတည်ရှိနေပြီးတော့ကျောင်းကြီးကလည်းခန်းညားထေဝါစွာနဲ့တည်ရှိနေပါတယ်အဲ့ဒီကြောင်ကြီးမှာသတင်းတော့နေထိုင်ဘွားတွင်ရှမ်းပြည်နယ်ဘက်ကဥစဉ်တပါကြွာလာခဲ့ပြီးတော့ရွာထဲမှာရှိတဲ့ရွှေရင်ကျော်ဆရာကြီးဖြစ်တဲ့ဥကလာကတော့ဒီကြောင်ကြီးနဲ့ပတ်သက်ပြီးတော့တည်တည်တိထိုက်တာတွေကိုဥစဉ်ကိုပြောပြနေခဲ့ပါတယ်။လွန်ခဲ့တဲ့10နှစ်လောက်တုန်းကတော့မာမာလို့ခေါ်တဲ့အမျိုးသမီးတစ်ယောက်ကလူမသိအောင်အမင်းကိုကျွေးနေခဲ့ပါတယ်။အဲ့ဒီနောက်မှာတော့ဒီကြောင်ဝကြီးအတွင်မှာရှိတဲ့တစ်ပင်တစ်ပင်မှာကျူကွင်းစုပြီးသူ့ကိုယ်သူအဆုံးစီရင်ခဲ့မှုပါတယ်။အဲ့ဒီနောက်မှာတော့တင်ဆောင်သွားတဲ့မာမာဟာရွာထဲမှာရှိတဲ့သူတွေကိုအရန်ချောင်းလဲနေခဲ့တာကြောင့်အဲ့ဒီတစ်ပင်ကြီးရှိရာကိုသွားပြီးတင်ဆောင်သွားတဲ့မာမာအတွက်နေစရာတစ်ခုဆောက်လုပ်ပေးပြီးတော့ရွာသူရွာသားတွေကိုမချောင်းလဲဖို့အတွက်အစီအရင်လုပ်ပြီးတော့ထားထားခဲ့တာဖြစ်ပါတယ်။အဲ့ဒီလိုဥကလာပြောပြီးနောက်တစ်နေ့မှာတော့ဦးစလိန်ကျောင်းဝကြီးရဲ့အခြေအနေကိုပတ်ပြီးတော့လေ့လာနေခဲ့ပါတယ်။နေ့လယ်7နာရီထိုးတဲ့အခါမှာတော့ရွာသူရွာသားတွေဟာစောကြလေးတွေကိုယူပြီးတော့ဦးစင်းစီကိုရောက်လာခဲ့ပါတော့တယ်။ဦးစင်းကျောင်းမနေရတာအဆင်ပြေလား။လိုတာရှိရင်ပြောနော်။တရွာလုံးကိုခေါ်ခိုင်းလို့ရတယ်။ကျောင်းကြီးကခန့်ညားပင်မဲ့လေကျောင်းထိုက်ဆရာတော်မရှိဘဲဖြစ်နေတဲ့ဓမ္မဝိဟာရကျောင်းတော်ကြီးကလာရောက်တည်နေတဲ့ဆရာတော်ကြီးကရွာသူရွာသားများကအလွန်ကျေစွတင်နေမိခဲ့ကြပါတယ်။ညာဘက်ကိုရောက်တဲ့အခါမှာတော့ဦးတီဟာလို့ခေါ်တဲ့ဦးလေးကြီးတယောက်ကချောင်းဆက်မှာငါဖန်ရင်ဖားရိုက်ဖို့အတွက်ကောင်းစွတ်တင်မိလေးကိုခေါင်းမှဆုပ်ပြီးရွာရီကနေထွက်လာခဲ့ပါတယ်။အဲ့ဒီလိုနဲ့ချောင်းဆက်ကိုရောက်တဲ့အခါမှာတော့တစ်ပစ်ခြုံတွေထဲမှာတတိမဲ့လေးနေတဲ့အမျိုးသမီးတယောက်ကိုတွေ့လာရပါတော့တယ်။အဲ့ဒါကြောင့်ဥတီဟာလေးသူ့ရဲ့ဆရာဖြစ်တဲ့ဥကလာစီကိုအမြန်ပြေးသွားခဲ့ပါတော့တယ်။ဆရာဥကလာချောင်းဆက်မှာအမျိုးသမီးတယောက်တတိမဲ့ပြီးလဲနေတာတွေ့တယ်။ရွာမလေးတစ်ခါမှမမြင်ဘူး။ကျွန်တော်လည်းလိုက်ခဲ့ပါဦး။ဥတီဟာရဲ့စကားကိုကြားလိုက်ရတဲ့အခါမှာတော့ဥကလာကချက်ချင်းလိုက်မသွားဘဲသူ့ရဲ့တပည့်ဖြစ်တဲ့ဥတီဟာကိုပါတားထားပြီးမနေ့ရောက်မှသွားကြည့်ခဲ့ကြပါရင်အဲ့ဒီနောက်မှာတော့ချောင်းဆက်မှာတတိမိပြီးမြေပြင်ပေါ်ကိုလေးကျနေတဲ့အမျိုးသမီးတစ်ယောက်ကိုတွေ့လိုက်ရပါတော့တယ်ဥကလာတို့အဆူလိအဲ့ဒီအမျိုးသမီးကိုချက်ချင်းမိသုံးပိတ်ဆိုင်ကဲပေါ်တင်လိုက်ပြီးရွာရီကကြေးရွာသူနာပြူစေကန်းလေးစီကိုခေါ်သွားခဲ့ပါရင်သူနာပြုဆရာမလေးကဆေကူတာပြီးအချင်းအတော်လေးကြားတဲ့အခါမှာတော့သူမကတတိယလာခဲ့ပါတယ်။ကျမကဘာလို့ကြေကြလဲ။ကျမအသက်ဆက်မရှင်ချင်းတော့။ရွှေရင်ကျော်ဆရာဥကလာကတော့စိတ်တက်တွေကြာနေတဲ့သူမကိုအားပေးစကားတွေပြောနေခဲ့ပါတယ်။အဲ့ဒီနောက်မှာတော့သူမကလောကကြီးကိုစိတ်ကုန်နေပြီဆိုတော့ယောဂီဝတ်ဖို့အတွက်ပြောပြီးဖုန်ကြီးချန်းကိုလဲညော့ခိုင်းလိုက်ပါတော့တယ်။ဥကလာတော့လေစိတ်တက်ကြာနေတဲ့သူမကိုကြီးကဘာမှဆက်မပြောနိုင်တော့ဘဲသူမရဲ့သဘောအတိုင်းရွာဦးကျောင်းကိုခေါ်သွားခဲ့ကြပါရင်ရွာဦးကျောင်းကိုရောက်တဲ့အခါမှာတော့သူမကဆရာတော်ကြီးကိုဦးချပြီးယောဂီဝတ်ခွင့်ပြုဖို့အတွက်ရှောက်တင်လိုက်ပါရင်တကယ်မကြီးယောဂီဝတ်တယ်ဆိုတာမလွယ်ဘူးနော်လူတွေလိုနေချင်းတလို့နေလို့မရအောင်ကာမဂုဏ်စိတ်တွေကိုထိန်းချုပ်နိုင်မှရမယ်ဘလို့လဲတကယ်မကြီးဝတ်နိုင်ပါမလားအဲ့ဒီလိုဆရာတော်ကြီးကမိန့်လိုက်တဲ့အခါမှာတော့သူမကအရာအလုံးကိုဆုံရှုံပြီးသားမို့နေနိုင်ပါတယ်လို့ရှောက်တင်လိုက်ပါတော့တယ်ဒီတော့မှဦးစင်းလေးသူမရဲ့ဆန်တွေတွေကိုရှိတ်ဖို့အတွက်သူမရဲ့ဥကောင်းကိုကန်လိုက်ပါတော့တယ်။အဲ့ဒီအခါမှာသူမရဲ့ကိုကနေထွက်လာတဲ့အနက်ဆိုတစ်ခုကြောင့်ဦးစင်းကအန်သွားခဲ့ပါတယ်။ဦးစင်းရဲ့အခြေအနေကိုကြည့်ပြီးအကင်းပါရွှေရင်ကျော်ဆရာကဦးစင်းရဲ့ကိုစားသူမရဲ့စပင်းတွေကိုဝင်ရိတ်ပေးလိုက်ပါတော့တယ်။ကျောင်းဝတ်ထဲမှာရှိနေတဲ့ရွာသူရွာသားတွေအရောသူမရဲ့ဘဝမှာဘလို့အခက်အခဲတွေရှိခဲ့သလဲဆိုတာကိုတွေ့ပြီးစိတ်မကောင်းဖြစ်နေခဲ့ကြပါတော့တယ်။အဲ့ဒီလိုသူမကိုယောဂီဝတ်ပြီးတဲ့အခါမှာတော့ရွာသူရွာသားတွေလည်းသူတို့ရဲ့နေအိမ်ကိုပြန်သွားခဲ့ကြပါတယ်။ညရောက်တဲ့အခါမှာတော့အဖျော်တင်ကဲကိုဝတ်ဆင်ထားတဲ့အမျိုးသမီးကဦးစင်းရှိရကိုရှောင်းလန်းလို့လာခဲ့ပါတော့တယ်။ဦးစင်းလည်းလာနေတဲ့သူမကိုကြည့်နေတဲ့အချိန်မှာပဲသူမကယောဂီတရားမဟုတ်တော့ဘဲအနည်းအောင်အင်ဂျင်နဲ့အနည်းအောင်ထပင်ကိုဝတ်ဆင်ထားတဲ့အလွန်ချော်မပြီးဆွေးဆောင်မှုရှိတဲ့အမျိုးသမီးတယောက်ရဲ့အသွင်ကိုပြောင်းသွားခဲ့ပါတော့တယ်။အဲ့ဒီမြင်ကွင်းကိုမြင်လိုက်ရတဲ့အခါမှာတော့ဦးစင်းလေးသူ့ရဲ့နှလုံးတွေကိုလန်တဖန်နဲ့အတင်းပိတ်ထားလိုက်ပါတော့တယ်။ဆရာတော်ကြီး၊ဆရာတော်ကြီး၊ဘလို့ဖြစ်လို့နှလုံးတွေမှိတ်ထားရလဲ။ဆရာတော်ကြီးအဆင်ပြေရလား။သူမကအဲ့ဒီလိုပြောလိုက်တဲ့အခါမှာတော့ဦးစင်းလေးအလွန်လက်သွားပြီးအော်လိုက်ပါတော့တယ်။ဒါပေမဲ့ဦးစင်းရဲ့ရှေ့မှာရှိနေတာကတာမန်ယောဂီတယောက်ပဲဖြစ်ပါတယ်။အဲ့ဒီအခါမှာတော့ဦးစင်းလေး
Yogi wanted it to muggle, two says one eight in a bee. Bama mapion I dobe, nyingne give a rory. Tilone, uzeli, Danielo, a salom yarori, so maro. Ma isa dobe, diago da, a tone give a ring. Eddie camaro, uzi a cantagago. A piangani, diayoga labiro, come ne give a ring. The beroba uzi, diao jim a yellow, will a gemino. Eddie lo piobi, Yogi was on it to muggle, a cantagago, chopjabi. Using a canico, Wilangevari. Adi namaro, Tumaga, Pasga mamma piobe. Usingo, don chaga. Using a pogo, dequalai bari. Using a pogo, shall bari at Timaro. Shogi wunire, Tumaga, Chitime. A ya chomola bari. Suisa mushiri, and mutimidia pietua gevari. Nabi, Tumae pesatiani. Along shiliani, shaji tulabi. Edi shajini. Using a mina de kulungo, shipani gevari. Eddie Namaro, Tumalo, a yet two mola bari to Diani, a to do a poor drink, Usingo, Pione Gavari, Tabame, Usingaro, a lot of any bureau, the Diriba, Mito Gavari, the Dime Bureau, Pama Matirore Usingo, Tumaga, a count to Kurigo, Tuatebi, Ludoye Shigani, Piauta like Barori, now the name Neko, Shoutia Camaro, Johnima, Sierra Tigo, Matuia Rori a drink, Yogi was so Vitari, Tumago, Mini Gitawari, Double Millie, Tumaga, Uze Yotia Pialborane Petepi, Tumale, Pama Matibu Sore at Sango, Piopiani Gavari, Uze Yotia Pialdore the Ninga, Chicha Yadi Alama, Nemeji Negibira, Ludae Beset Piamale, Titrengo da, Pione Gijawari, Now Bindu Yalaria Camaro, Tumaga, Yogi Yan Sambi, Tanaga, Tibinjinago Yalari, Yajali Alango Musebi, Tapia Sata Negibarori, Edilo Tapia Sata B. Tesong tuari alang kau negorau. Usingo tetari akang be makabi tetalai bari. Adilo, cichang yuaga yau jali rebe shuibi piangsong nerea kamaro. Shuinjo siyaji ugalali. Yogi emyotamigo matinka pipi. Dewa longgo piopjaga yua ujango tua keja wari. Jangjigo yaudia kamaro. Shuinjo siyaji ugalaga. Suijo chabi tesong tuari tumai tipinji shiago tuabi. Tula kevo piolai bari. Eri Camaro, Tippe and Agani, Yogi ne and Yodimiga, Trala Gibari, Nabi, Tumaga, Mula Ponsango, Piantua Gibari, Eri Camaro, Longer Sinni Lautonga, Sweet Chapi de Son Tuari, Mama Vipini Barori, the Emaji Pinere Mamaga, Tamawihara Zanji Tego, Yazali Soye, but Duma Shimini is the Genia Dreta, Dugoring, Alago Telai Dalo Biolai Bari, Shri Josia Ugalani, Yadu Yadariga, Duma Shiago Pieto Abira, Tumago takai for a drink. Tumani tiny hiligo. Don't lay like Javarori. Eddie Camaro, the Emma Mama Potari, Usine Adu, Mama Satauta Cantayari, Alagoniha, the Pipini, Uglaro Shiago, Libe Gomiro, Lani Gijawari, Asaka Nayari, Yuadariaro, Poe Nibi Pipimili, Sierra Diaro, the Dimini on the Shiva Dere, Eraza, Shuinjo Siaji Uglali, Tuya de Petiago, Yuani Naja Piti, Pienda Yuaga. A talent bogo deep today. Ushia jiggle, a mere dog of your light body. Eddie Tamaro, the Yama Pinity, Mamaga. Shuin Josia Uglago, Daikai Poadre, Biela Givari. Eddie Lord Daikanidia Tamaro, Jalabi Trepiazari. You are that a chuaro. The Yama Jigela Tene, Eddie Nia Mabe, the Dwajawari. Eddie Camaro, Sierra Dile, the Deep Yamila Biro. The Yalongo, Duka Pinity, the Yama Jiggle. Name near Poadre, Payazarigo, Satin, you so light body. Sierra G. Piazza de Ha, Bojilari a Camaro, the Yamama Mali, a long Bulambi, Dumay Nana Pago, Ladrina Obi, Go Ani Varori, Tabimeli, the Yamama Maga, E. Artiloni Raja, Canada, Widinago Kensayabi, Sierra Gine, Yadu Yadarigo, Nieni de Melonini, Gine Gavari, Edilo, Sierra Gine, the Yamama Maru, Dakani Roma, Udi Hane Adu, Ushiji, sorry, a Telesia Diaga. Pondija Mowagani Piela Gibari Ushiji let him out, Gimari, Tadatale Palabi Ushijiga, Batuguma, Pama Mabiobe Tuya Mowin Tani, the Yamani Tani de Benzigo, Cole like Barori Nabi Ushijiga, Gata de Bogo, Satin Yusso like B, the Yama Drake and Edit, Legaligoba, Cote Biro, Chessi like Barori Adilo, the Yama Gatrinide, Ashari, Machidori, a Camaro Ushiji Unide Gata, Mapiso, the Gimabe, the Yama Mamaha. Nia Miloji de Kupcha Dobby, Nia Mavi, Piagui Dwake Bari, Atalasia Gipite, Ushe Diga, Siaroi Gotima, Magani Ayari Goli,
Takare pito biggy worry. Eddie a chain is labira, tita yolly, ya ujama, batale mumuma machine obe, shabby bagalari, sierra delay, dialora muriati, eddie jolly mabe, the dello, the little nitai doggy barore. Salaliaro, timabe bison dobabi, same with asiagami, salalidinet yalagibami, a sodina top bizaria drain, alongo jesu de mare.